老总表面上使用的嘛，对面不对啊？不都多干没有？不都托付没对的？不都多干没有？三万了是吧？他叫那个便宜的。Hello， 弟姐，那便宜的。阿哥 ，Hello， 阿龙明了哇？通常呢，就那个对面吧，给了他，就那今天那嘛，对就那个特黑啊，便宜的，就那个不老的阿哥啊，那就那个便宜的，不老的，一把的出来给啥用的？就那个搞微微的皮的，五毛钱不要他的，多么的啥皮肉牌里的，把我们皮肉的，就那个今天嘛。ကျွန်တော်ရဲ့ Facebook page မှာဆင်ကြမှာကျွန်တော်မောင်နှမလေးအများကြီးပဲစာရင်းလာပို့ထားတာပေါ့နော်အဓိကတော့ဒါကျွန်တော် live မှာဒီနေ့မှာဖြစ်သွားတဲ့ဒါကျွန်တော် mind map ဆက်လုံနဲ့ပုံနှကားနဲ့တယောက်တယောက် live မှာပြောရတဲ့ဟာလေးတွေကိုချိုးကြီးရေပြန်ပြင်ပေးပါဆိုတော့ကျွန်တော်အစိုးရတဲ့ကျွန်တော်ဓာမျိုးတွေမိတ္တရက်ခံထားပါတယ်ကျွန်တော်ဓာမျိုးပြည်ဥပ္ပံနဲ့ကျွန်တော်ဒီမှာမဟုတ်ပါဘူးဘာလို့ဆိုတော့ဒီကိုဘက်ကအချင်းချင်းနေဖြစ်တဲ့အတွက်ဟာဒီဘက်ကမှန်တယ်ဟိုဘက်ကမှန်တယ်ကျွန်တော်ဘယ်သူချားမှလည်းဟိုမှာမဟုတ်ဘူးအဲ့တော့ကိုမောင်နှမလေးတောင်းဆိုထားတဲ့ဒီကျွန်တော်တို့ mind map ဆက်လုံနဲ့ပုံနှကားနဲ့ကိစ္စဗီဒီယိုပိုင်းတော့ကျွန်တော်ဒီမှာမဟုတ်ပါဘူးကြီးကြီးတော့ Facebook မှာအများကြီးရှိတယ်အဲ့တော့ဒီကျွန်တော်တို့ကတော့အာနာရှင်ကိုအမြင့်ဖြတ်ပြုံဥတည်ချက်သွားနေတဲ့လူတွေအချင်းချင်းတော့ကျွန်တော်တော်လိုင်းရင်းမှာအရေးပါတဲ့လူတွေချင်းချင်းကိုကျွန်တော်ဘက်ကတော့ဘယ်သူကြမှာဝင်ပြီးတော့လည်းမပြောချင်ဘူးအဲ့တော့ဒီနောက်မှာတော့ကျွန်တော်တို့ဆရာတော်မင်းကြားပေါ်တဲ့ဇာတ်လမ်းတစ်ခုမှကျွန်တော်သဘောကျတယ်ပေါ့နော်အာနာရှင်ကိုတော်လိုင်းနေရင်းနဲ့အာနာရှင်စိတ်ဓာတ်ဒီပတ်မသွားချက်ကိုအရေးကြီးတယ်ပဲပို့လင်းပြောရရင်တော့ဟိုဘက်ချားတော့အကြိုက်ပေါ်ရောနော်အခုညနေဆိုရင်ဒါကျွန်တော်လာပါလေဦးမယ်ကြောင်မျိုးမင်းတို့ဟိုဘက်ကဒါကျွန်တော်တို့မင်းမလို့မင်းမရဲ့ဇာတ်ပြောတဲ့ဒါကျွန်တော်တို့အောင်မင်းတို့ဒါကျွန်တော်တို့ဘက်ကဒီလိုမျိုးနည်းနည်းဖျော်ဖျဲဖြစ်သွားရင်တို့ဘက်ကတော့ပြောလို့ကောင်းတဲ့အကွက်ဒီပေါ့နော်အဲ့တော့ကျွန်တော်မောင်နှမလေးဒီနေ့ကမ်ပိန်းတွေကျွန်တော်များရှိတယ်ပေါ့နော်အဲ့တော့တက်နိုင်တဲ့လောက်တော်လိုင်းရေးမှာနိုင်တဲ့လောက်လေးတွေပါဝင်ပြပါအောင်လို့ပြောနောက်မှလာဒီနေ့ကျွန်တော်လေးတို့ဘယ်လို reaction တော့မလို့ဆက်ပြီးတော့ကြည့်လိုက်ရအောင်အဲ့တော့ဒီတော်လိုင်းရဲ့အလံတော်အောင်မှာဘာကြောင့်ရောက်လာခဲ့တာအရင်ဆုံးကငါတို့မြေပြူကင်နေတဲ့လက်တွေဆော့ပင်ကင်နေတဲ့လက်တွေစုတ်တန်ကင်နေတဲ့လက်တွေနှစ်ချက်ကင်နေတဲ့လက်တွေဒီကနေ့ငါတို့ငက်ငက်ပြက်ပြက်နဲ့တော်တဲ့ကိုဘာကြောင့်ရောက်လာကြရလဲဘာကြောင့်ကြမ်းတမ်းတဲ့ဒီတနတ်ကြီးကိုကင်ရတာလက်နဲ့ကင်တော်လိုင်းကြီးကိုဘာကြောင့်ဆင်နွှဲလာရတာလက်နဲ့ကလည်းတော်လိုင်းကြီးဖွဲ့စည်းမှာဘာကြောင့်ပေါင်းဝင်လာရတာငါတို့ဒီမိစ္ဆာစစ်တပ်ကိုတော်လန်ခြင်းမှတပါမှအခြားလိုမရှိဆိုတဲ့စိတ်ဓာတ်တွေနဲ့ဝင်လာခဲ့ကြတာ။အဲ့တော့အဲ့ဒီစိတ်ဓာတ်တွေကိုပြန်ပြီးတော့အမြဲတမ်းပံပံမထက်တာလို့လို့ပြိလို့နှလုံးသွင်းနေဖို့လိုအပ်ပါတယ်။အဲ့တော့အဲ့ဒီမျိုးစိတ်ဓာတ်တွေကြောင့်ပဲဦးဇင်းတို့ဒီကနေ့အရင်အရင်တော်လန်ရေးလိုမျိုးအရင်အရင်ဦးဇင်းတို့စစ်တပ်ကိုအာခံနေမှုမျိုးတွေမျိုးဦးဇင်းတို့လွယ်လွယ်လေးနဲ့မပြတ်သုံးသွားပဲပဲဒီကနေ့စစ်တပ်ကိုအန်တုတော်လန်နေတာဦးဇင်းတို့သုံးနှစ်တည်းရောက်လာပြီ။ဒါဘာကြောင့်လဲဆိုလို့ကျင်မျိုးဆက်သစ်တွေပြည်သူပြည်သားတွေရဲ့စုပေါင်းမှုတွေရေရင်ပက်သားတဲ့ generation Z တွေရဲ့ခိုင်မာတဲ့စိတ်ဓာတ်စွန့်လွတ်နေတာခံတဲ့စိတ်ဓာတ်တော်လိုင်းရေးပေါ်ပြည်သူပေါ်မှာမိမိတို့ရဲ့ခန္ဓာကိုယ်တွေကိုအနှင်းပြီးတော့ design မှတ်မှတ်စိုက်ထုတ်မှုဒါတွေကြောင့်လည်းဦးဇင်းတို့ဒီကနေ့တော်လိုင်းရေးဟာသုံးနှစ်ထဲရောက်လာတယ်ရောက်လာပြီမဲ့အာကောင်မောင်းတန်တဲ့ဦးဇင်းတို့ဒီနေ့အချိန်ကြီးပေါင်ခြင်းအလံတော်လိုင်းရဲ့အလံကိုတွက်ထူနိုင်လို့မရှိပါဘူး။အဲ့ဒီအကျိုးလာရလတ်တွေနေနဲ့ဦးဇင်းတို့ဒီကနေ့စီ3စီလို့ခေါ်တဲ့အဲ့တော့နည်းမြေဒီမှာလည်းပဲစီ3စီစနစ်တွေနဲ့သွားတဲ့အချိန်တွေရောက်နေပြီ။ COC စနစ်တွေနဲ့တွားတဲ့ chain of command ဆိုတဲ့ COC စနစ်တွေနဲ့သွားတဲ့ရောက်နေပြီ။အဲ့ဒီလိုမျိုးအခြေအနေတွေကြားထဲမှာတော်လိုင်းရဲ့အလံတော်အောက်မှာပါဝင်နေကြတဲ့လက်နက်ကင်တွေအရှင်းချင်း PDF ချင်းချင်း local PDF အရှင်းချင်းတွေအဲ့တော့ IA ကိုချင်းချင်းနေအကုန်လုံးဘာကိုပြင်ဆင်စားရမလဲဆိုလို့ရှိရင်အဲ့တော့မိမိတို့လာရာကောင်းခဲ့တဲ့အချိန်ခါမှာအာနာရှင်နဲ့တကွအာနာရှင်အမြင့်တွယ်နေတဲ့အာနာရှင်ရဲ့ဇယိုက်လက္ခဏာမျိုးတွေပေါင်းဝင်လာပြီစေဖို့နော်ကျွန်တော်အဲ့ဒါကိုပြောချင်လို့တင်ပြတာအဓိကချက်ကတော့အာနာရှင်ကိုတော်လန်ရင်းနဲ့မိမိတို့ကိုယ်တိုင်အာနာရှင်နေမဖြစ်လာဘူးအာနာရှင်စိတ်တက်တယ်မပွေးလာဘူးဥစဉ်လို့စကေးကြည့်ပါအာနာရှင်ရဲ့စိတ်တက်တယ်အာနာရှင်ရဲ့ဇယိုက်တယ်ဖယ်ရှားဖြစ်ဖို့လိုအပ်ပါအာနာရှင်ရဲ့ထုံးနှလုံးတိုင်းမှာလူမျိုးရဲ့ဘာသာရဲ့ပြည်နယ်မှုဖွဲ့ခြားဆက်ဆံမှုတွေဒါတွေကိုအမြင့်ပြတ်မောင်းထုတ်မယ်ဆိုတဲ့စိတ်တွေနဲ့ဝင်လာခဲ့ကြတာအဲ့ဒါတွေကိုတဖန်ဖက်ပယ်နေမယ်ဆိုလို့ချင်းဦးစင်းတော့ပါတော်လိုင်းရဲ့သမားတွေနဲ့ပြီးသားတော့ပါတော်လိုင်းရဲ့အလံတော်အောက်မှာရှိနေသင်းတော့ဒါကြောင့်မလို့ဦးစင်းတို့ပါဝင်လာတဲ့တော်လိုင်းရဲ့အလံတော်အောက်မှာမိမိတို့ပါဝင်လာတဲ့စိတ်ဓာတ်မိမိတို့ရဲ့နိုင်ငံရေးမျက်ရှင်မပြတ်မှုတွေကိုအထူးစူးစမ်းဖို့အထူးစောင့်ကြည့်ဖို့နိုင်ငံရေးမဖြစ်မျက်စိမပြတ်ဘူးတော်လိုင်းရေးမဖြစ်မပြတ်ဘူးဒါတွေအရေးကြီးပါတယ်ဒါကြောင့်မလို့ဦးဇင်းတို့နောက်ဆုံးအနေနဲ့တော်လိုင်းရေးလမ်းတော်အောက်မှာပေါဝင်နေကြတဲ့ဇနက်ကင်အင်အားစုတွေ generation Z တွေအကုန်လုံးတော်လိုင်းရေးမှာဥဆောင်နေတဲ့သူတွေအားလုံးကိုဦးဇင်းတို့အကြံပြုပေးချင်တာပါတော့အားလုံးဟာတစုတစည်းတဲ့မထောင်သားတွေရှိနေတဲ့ရက်တွေတော့အဲ့တော့
super r ဖြစ်ဖွဲ့စည်းပါ super r ကကိုစင်းတို့ super r အနေနဲ့ပဲရှိပြီးတော့ super b ဖြစ်စင်းတဲ့အရာတွေကိုချင်းချင်းချောင်းထောင်ချဖို့အရေးကြီးပါတယ်နောက်တစ်ခါအတွေးခေါ်ကြင့်ကြံတွေကိုလည်းကိုစင်းတို့အဲ့ဒီလိုမျိုး super b ဖြစ်မဲ့အတွေးခေါ်အကြင့်ကြံတွေကိုလည်းဖြောက်ပြရသတိပြုရနောက်တစ်ခါလက်တွေ့မှာကြတဲ့အတွေးခေါ်တွေအစုံရောက် brand ချုပ်ခြင်းတွေငါနဲ့မတူငါရန်သူဆိုတဲ့အာနာရှင်ရဲ့ဇယိုက်ဇိုးတွေကိုလည်းကိုစင်းတို့ဒါတွေကိုမောင်းဖို့လိုရပါနောက်တစ်ခါတကူရီအကျိုးစီးပွားနဲ့မိမိကိုယ်မိမိရဲ့နာမည်ကြော်စောခြင်းထင်ပေါ်ခြင်းတွေနဲ့မောင်းတင်နေတဲ့စိတ်ကပ်တွေကိုလည်းပဲဦးစင်းတို့ဖက်တွယ်ထားခြင်းကနေပြီးတော့မြင်လို့သိညို့ပြီးပို့လိုရပါဒါတွေဟာတော်လိုင်းရဲ့အတွက်အားမဖြစ်စေနဲ့တော်လိုင်းရဲ့အတွက်ဘေးဖြစ်စေတဲ့အရာတွေဆိုတော့ဦးစင်းတို့ထက်တွက်ထားဖို့စဉ်းစားထားဖို့နှလုံးသွင်းထားဖို့လိုရပါအဲနောက်ဆုံးပြောချင်တာကတော့အဲ့တော့မိမိတို့ဒီမိမိတို့ရဲ့ခံယူချက်ကြီးမားချက်စိတ်ဓာတ်တွေနဲ့ငါတို့နိုင်ငံမှာတာဝန်ကြီးများရှိတဲ့နိုင်ငံစနစ်ကိုပြန်ထောင်ဖို့တရားဥပဒေစိုးမိုးတဲ့နိုင်ငံစနစ်ကိုပြန်ထောင်ဖို့ဘာသာရေးလူမျိုးခွဲခြားမှုရှိတဲ့နိုင်ငံစနစ်ကိုပြန်ထောင်ဖို့ဆိုတဲ့စိတ်တွေနဲ့အဲ့တော့တော်လိုင်းရေးထဲမှာဝင်လာခဲ့ကြတာခါမှာအဲ့ဒီစိတ်တွေကိုမြဲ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 ဆွဲကန်ပြီးတော့ငါတို့နိုင်ငံမှာအာဏာရှင်မရှိမှဖြစ်မယ်စစ်အာဏာရှင်ပြတ်သောမှဖြစ်မယ်အဲ့တော့မိမိတို့လာတဲ့ပုံရည်မှန်းချက်ကိုမျက်ရည်မပြတ်ခဲနဲ့တော်လိုင်းကြီးကိုရွရွချွန်းချွန်းနဲ့ပြက်ပြက်သားသားနဲ့ဥလည်မတော်ပါဝင်ပြီးတော့တိုက်ထုတ်ပေးကြပါဥဆောင်ပေးကြပါဒါမှသာလေမိမိတို့ဒီတော်လိုင်းရဲ့အလံတော်အောက်မှာစွန့်လွှတ်ခြင်းအနေနာခံခြင်းနဲ့ပေးဆပ်ခြင်းတွေဟာတမိုင်းဝင်ရင့်မယ်နာမည်ကောင်းပြန်ရင့်မယ်ဆိုတာကိုပြောချင်ရင်ဦးစင်းရဲ့ဆွေးနွေးချက်ကိုဒုတိယပိုင်းဆွေးနွေးချက်ကိုဒီမှာနေနေကုန်းရှိုးရပါတယ်နောက်အဲ့တော့ကျွန်တော်တို့ကတော့အော်မပြောချင်တော့ဘုနော်ကျွန်တော်အဓိကဒီကျွန်တော်မောင်နှမလေးကျွန်တော်ကိုလောက်ခိုင်းနေဗီဒီယိုတွေထည့်ဆိုင်ကျွန်တော်ကတော့ဒီဆရာတော်မိန်ကြားဝါလေးဒီတရားတော်လေးပို့ပြီးတော့ပြည့်စုံတယ်ဘုနော်အဲ့တော့ကျွန်တော်နောက်မှာစုံမဲလုံးစကားကိုရှုံစားပြီးတော့ဒါကျွန်တော်မြားပရိကိုလိုက်သွားကမှဒီပုံမှုတယောက်နာရေးဖိတ်စာအိမ်ကိုရောက်လာကမှမိသားစုကကြာဆုံးသွားတယ်ဆိုလို့သိတဲ့အကြောင်းလေးကကျွန်တော်တမင်းနေခွဲစားတော့မရှိသေးတယ်အဲ့တော့ကျွန်တော်ဆက်ပြီးတော့အားထောင်ကြည့်လိုက်ရအောင်ပြင်းပြင်းနဲ့မြောက်ရီမြို့မှာဒေါ်လာရင်းတက်ပွဲများကသိမ်းပိုက်ထားတဲ့လက်ခံတောင်ကိုပြန်လည်ရရှိစစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်တိုက်ပွဲမှာစစ်တပ်ဘက်ကဗိုလ်မှူးတပ်မင်းသူတေဆုံးသွားခဲ့ကြောင်းမိသားစုနဲ့နေဆက်တဲ့တရင်းမြစ်ကပြောပါတယ်။ဩဂုတ်လ15ရက်နေ့စစ်ကောင်စီရဲ့တပ်များကလက်ခံတောင်ကိုအလုံးရင်းနဲ့ထိုးစစ်ဆင်နေစဉ်ဗိုလ်မှူးတပ်မင်းသူတေဆုံးခဲ့ခြင်းဖြစ်ကြောင်းတေဆုံးသူဗိုလ်မှူးတပ်မင်းသူရဲ့အလောင်းကိုပြန်လည်ကောက်ယူနိုင်ခြင်းမရှိဘဲစစ်တပ်ကကောင်းမွန်စွာသဂျိုလိုက်ပြီးလို့ဩဂုတ်လ16ရက်နေ့မှာမိသားစုတပ်တို့အကြောင်းကြားခဲ့ကြောင်းသိရပါတယ်။လက်ခံတောင်မှာကျသွားတဲ့ဗိုလ်မှူးတပ်မင်းသူကတိုင်ယူစာတီပါသူအပေအမေကတိုင်ယူကပါအလောင်းပြန်မရဘူးဩဂုတ်လ15ရက်နေ့ကလေးကသေးတာကိုဩဂုတ်လ18ရက်နေ့မှာသူမိဘကိုအကြောင်းကြားတယ်အလောင်းပြန်မရတာကိုလေကြိုပြီးပြီလို့စစ်တပ်ကလင်းလေပြောတယ်ခွင့်တွေကိုပြန်ထားလိုက်တယ်သူအပေကတိုင်ယူမျိုးအမှတ်ကွန်ဆက်ကွင်းရက်ကွက်လက်ရှိအုပ်ချုပ်ရေးမှူးကြိုကြိုဦးကအဲ့ဒါနိုင်ရေးကိုထွေအောင်တဲ့စစ်တပ်ကအချင်းချင်းလုံးကိုလာပြီးတတိပေးသွားတယ်လို့မိသားစုနဲ့နှီးဆက်တဲ့တရင်မြစ်ကပြောပါတယ်ဩဂုတ်လ15ရက်နေ့မနက်3:00ရဲ့အချိန်ကစပြီးမြောက်ရီမြို့နယ်လက်ခတ်တောင်သို့စစ်ကောင်စီရဲ့တပ်ဘက်ကဒုစရစင်လာရမှာတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်တပ်ဘက်ကဗိုလ်မှူးတပ်မင်းသူဗိုလ်ကြီးတူအပါဝင်စုစုပေါင်း15ဦးတိစုံးခဲ့ကြောင်းစစ်တပ်ရဲ့လက်နက်ခရမ်းအများအများသိမ်းဆည်းရမိခဲ့ကြောင်းကော်ပိုရိတ်စစ်ကြောင်းကတရားဝင်တရင်ထုတ်ပြန်ထားပါတယ်။သိချပါတယ်ဒီစစ်တပ်ကသူ့မိသားစုကိုဒီလိုမျိုးကောင်းဝန်တကြိုလိုက်တယ်ဆိုရင်တော့ကျင်းတည်တဲ့ဟိုမှာခွေးသူဝတ်တွေပြစ်ထားပြီးတော့အနံ့တွေပုတ်ပွားနေလို့လာကောင်းမလို့တော့မရှိလို့အဲ့တော့သူ့မိသားစုကိုစားကျွန်တော်ကဒီကြားရပြောပြတာပါအဲ့တော့စစ်တပ်ကဒီလိုမျိုးသူ့မိသားစုကိုသူ့ဘက်ကကောင်းဝန်တကြိုလိုက်ပါလေဆိုရင်တော့ Telegram မှာသာတွားတာကြည့်ပါဟိုမှာပုတ်ပွားပြီးတော့တချို့တွေပြောတာအနံ့တွေအောင်ထွက်နေပြီးတော့ပြောတယ်အဲ့တော့ကျွန်တော်နောက်မှာကာကွယ်ရေးဝန်ကြီးဦးမောင်မောင်စီပြောပြထားတဲ့ကျွန်တော်တို့ဖေးရသီးတွေဘယ်လောက်ထိအရေးပါလဲဆိုတော့3မိနစ်ဆန်ဗီဒီယိုဖိုင်လေးနဲ့ကျွန်တော်အဆုံးသတ်ထားပြီးတော့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်အစယုံနဲ့မှာဒီနေ့ဘယ်သူကဘယ်လိုဒေါကံမျိုးဘယ်သူ့ကိုထုတ်ဖို့အမိန့်ပေးတယ်ဘယ်လိုဒေါကံမျိုးဆဲသွားတယ်ဆိုတာကကျွန်တော်တို့ဖေးသီးတွေတော့သိနေရတဲ့ခေတ်ကြီးဒီချက်နဲ့ဒီကြကောတော့ဘယ်လိုမျိုးဆက်ရမလဲဟိုဘယ်လိုမျိုးစီရမမို့တိုက်တော့လဲစီရမမို့ဖိတ်ခေါ်လဲအဲ့လိုပဲဟိုတချို့လေအကြောင်းကြောင့်စီရမဝင်နိုင်တဲ့ဝန်ထမ်းတွေကိုလည်းဒါဒီမှာလည်းမှနေပြီးတော့ဖျဲသီးစီမံညက်ဆိုပြီးတော့သက်ဆိုင်တဲ့ဌာနတွေမှနေပြီးတော့သက်ဆိုင်တဲ့ဌာနတွေကနေပြီးတော့ရေးကြီးသတင်းတွေကိုကျွန်တော်တို့ကိုပေးပို့ဖို့ဆိုပြီးတော့ဒါတာဝန်ပေးပြီးတော့လုပ်ဆောင်ရချင်ပါတယ်ဖျဲသီးစီမံညက်ပေါ့နော်ဆိုတော့အဲ့ဒီစီမံညက်အတိုင်းပဲတနိုင်ငံလုံးမှာဝန်ထမ်းတော်တော်များများဌာနဆိုင်ရာဝန်ထမ်းတော်တော်များများကလည်းဒါဟိုအရသာဝန်ထမ်းတွေရောစစ်ဖက်ဝန်ထမ်းတွေရောဒါ
တပါဝင်ပြီးထားဆောင်ရရှိပါတယ်အဲ့ဒါကြောင့်လည်းသူတို့ဘာရှုဝက်လာပါလဲဆိုတော့ကိစ္စတိုင်းကဒါကျွန်တော်တို့စီကိုဟိုဂျိုက်ပြီးတာနဲ့ကွန်ပျူတာထပ်ပြီးတာနဲ့ချက်ချင်းရောက်တာပါပဲဆိုတော့ဟိုကျွန်တော်တို့အမျိုးသားအမျိုးရေးဆိုတာကခွဲဝင်ကြီးဌာနမှာလည်းဖဲသီးစီမံချက်ဆိုတာရှိပါတယ်ဆိုတော့ဖဲသီးစီမံချက်ကအကြောင်းကိုလည်းဒါအနေနဲ့ရှင်းပြကြည့်ပါဆိုတော့အခုအချိန်မှာစီရင်ဝင်လာတဲ့စစ်သားရဲ14,000လောက်ရှိပါအဲ့14,000လောက်ထဲကကျွန်တော်တို့400ကျော်500နီးပါးလောက်ကတော်လိုင်းတောင်ဝင်ပြန်လည်ထမ်းဆောင်ပြီးတော့စစ်ကောင်စီကိုပြန်လည်ပြီးတိုက်နေတာရှိပါအဲ့လိုပဲဟိုအချို့တွေကဟိုကျွန်တော်တို့ဆက်ဆွယ်လာတယ်ဆိုတော့ကျွန်တော်တို့အဲ့ဒါဆိုစီပြန်မဝင်မဲ့အောင်ဆိုပြီးစီပြန်ကုတ်ပြီးမထုတ်ပေးပဲနဲ့ကြည်ရင်းလာပဲဒါတတ်နေပြီးတော့တာဝန်ထမ်းဆောင်ဖို့ဆိုပြီးတော့ကျွန်တော်တို့ဒါတာဝန်ထမ်းဆောင်ဖို့ညွှန်ကြားထားတာရှိပါတယ်အဲ့ဒီအင်ကလည်းဆိုတော့ပြောတဲ့တောင်းလေးတောင်းနဲ့မဆိုင်ပဲနဲ့အင်အားတရက်ဖြစ်ကိုကျွန်တော်တို့စီမှာရှိပါတယ်ဆိုတော့အဲ့ဒီဖျဲသီးတွေရဲ့တခင်ပေးတဲ့ဖျဲသီးတွေရဲ့ဆက်သက်တာဝန်ထမ်းဆောင်ချက်ကလည်းဒီတော်လည်းမှာအင်မတန်အရေးကြီးတဲ့အခမ်းအနားနဲ့လည်းပါနေတယ်ဆိုတော့ဒါကျွန်တော်တို့ဒါပြောချင်ပါတယ်ဆိုတော့ဒေတာနားမှာရှိတဲ့စစ်ကြောင်းတွေစစ်ရုံးတွေတိုင်းရုံးတွေအိဆက်တော်တော်များများကကျွန်တော်တို့ကဒီဖဲသီးတွေရဲ့အဲဆက်ပဲသတင်းပေးမှုတော့ကျွန်တော်တို့သိရတယ်စစ်ကြောင်းတွေလာမယ်ဆိုရင်လည်းကျွန်တော်တို့ကဖဲသီးတွေအဲ့စစ်ကြောင်းတွေမှာဖဲသီးတွေပါတယ်ဒါမှမဟုတ်စစ်ရုံးတွေမှာရှိတဲ့ဖဲသီးတွေကသတင်းပေးဖို့ကြရကျွန်တော်တို့ကပြုတင်ဆိုင်ဆောင်ဆိုင်ပြီးတော့ဒါမိုင်းနဲ့မိုင်းထောင်တာတွေပြုတင်ဆောင်ဆိုင်ပြီးတော့ပြစ်ခတ်ချေမုန်းတာတွေကျွန်တော်လုပ်နိုင်ပါတယ်even နောက်ဆုံးပြောရဆိုစေုံထဲမှာဒီနေ့ဘယ်သူကဘယ်လိုဒေါကံမျိုးဘယ်သူထုတ်ဖို့အမိန့်ပေးလဲဘယ်လိုဒေါကံမျိုးဆဲသွားတယ်ဆိုတာကကျွန်တော်တို့ဖဲသီးတွေအဲ့တော့တည်ကြတော့အကောကျွန်တော်တို့ရဲ့ဖဲသီးစီမံချက်လေးကတော်တော်လေးနဲ့တော်လိုင်းအတွက်အကျိုးရှိပဲဒါကြောင့်ဖဲသီးလေးတွေနဲ့ဆက်လက်ပြီးတော့ကြိုးစားပေးဖို့လိုတယ်လို့ဆက်လက်ပြီးတော့ဖဲသီးစီမံချက်မှာပူပေါင်းပါဝင်ပေးဖို့လည်းကျွန်တော်ဖိတ်ခေါ်ပြန်ပါတယ်ကျေးဇူးတင်ပါတယ်ကဲအဲ့တော့နော်ဖဲသီးတွေဘယ်လောက်အကောရလဲဆိုတော့နော်ကျွန်တော်တို့ဒီကဝေးဝင်ကြီးဥမ္မုံစီပြပြသွားတဲ့အတိုင်းပဲဆိုတော့ကျွန်တော်ကတော့ဒီနေ့ရှင်းရှင်းဝေးနေပြောမိတော့ကျွန်တော်ဒီနေ့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ထားတယ်ခေါ့နော်အဲ့တော့ကျွန်တော်တို့ဆော့ဆော့ကျွန်တော်မပြောလိုက်ရတော့ကျွန်တော်တို့ campaign တွေအများကြီးရှိပါတယ်ဒီနေ့ဆိုရင် Going Global သူပြပြထားတဲ့ campaign တွေရှိမယ် My Member ဆိုလို့ page မှာလည်းသူတို့ campaign ကပေးကနေပေါ့နော်အဲ့တော့တနင်္လာနေ့တော့ကျွန်တော်မွန်မားကြီးတွန်လိုင်းရေးမှာနိုင်တဲ့လောက်လေးတွေကိုပေးကြပါအောင်လို့ပြောနေကျွန်တော်ကတော့မနေ့ဖြန်ကြမှာပဲဒီထိတ်ကောင်းတဲ့ဗီဒီယိုဖိုင်လေးတွေကိုစူးစမ်းရှောင်ပြတာကျွန်တော်ကိုနေ့တိုင်းပုံမှန်အပိချန်နဲ့မွန်မားရဲ့ရှင်းမောက်ကိုဒေးဗစ်ကိုချုပ်ကြည့်နေစဉ်အတုံးတော်ခံမှုကျွန်တော်ပြန်လာခဲ့ပါအောင်နော်ဒီနေ့ဖော်ဒီလောက်ပါပဲ bye see you nice video